ရှမ်းပြည်နယ်ရှိပိုင်းမိုင်းအောင်မြို့နယ်ပြန်ဆိုင်နေပြည်သူဆက်ဆံရေးဦးစီးဌာနလူထုအစီပြုဖို့ဌာနခမ်းမ၌ယနေ့နေ့9နိုင်ခွဲကပန်းခင်းစီမံချက်ဆိုင်ရာအသိပညာပေးဆွေးနွေးပွဲကျင်းပခဲ့ပါတယ်ရှင်အဆိုပါအသိပညာပေးဆွေးနွေးပွဲတွင်အင်ထောင်စုစီရင်ပြောင်းဝင်ပြောင်းထွက်ဆောင်ရွက်ရာတွင်မိဘပြည်သူများသိရှိရန်လိုအပ်သောအဆက်အလက်များနှင့်ပတ်သက်၍ပြန်ကြိုင်းနေပြည်သူဆက်ဆံရေးဦးစီးဌာနမှဒုတိယဦးစီးမှုဒေါ်နန်းပန်နှင့်ဝန်ထမ်းများကယခုလိုဆွေးနွေးခဲ့ကြပါတယ်ရှင်ဟုတ်ကဲ့မင်္ဂလာပါရှင်ကျမအနေနဲ့ကတော့အင်ထောင်စုအလိုက်ပြောင်းဝင်ချက်အကြောင်းကိုဆွေးနွေးတော့ဖြစ်ပါတယ်တဲ့အင်ထောင်ဦးစီးကိုတိုင်းလာရောက်ရပြီအင်ထောင်ဦးစီးကိုတိုင်းမလာရောက်နိုင်ပါကခိုင်လုံတော့အကြောင်းပြချက်ဖြင့်အသက်ရှင်ရှင်နှစ်ပြည့်ပြီးဒုတဦးအားကိုစလဲလွဲစာဖြင့်ဆေးလို့ရပြီကိုစလဲလွဲစာမှန်ကန်ကြောင်းကိုယ်စလဲလွဲစာပေါ်မှာတက်ဆိုင်ရာရက်ွက်ခြင်းမအုပ်စုအုပ်ချုပ်ရေးမှူးရဲ့ထက်စင်ထောက်ခံချက်နဲ့အင်တာ UCE ဆောက်လာတုံးနောက်ဆုံးနေထိုင်ခဲ့သည့်ညွန့်နယ်မှပြောင်းဆွေပုံစံတစ်စဲလေးပြောင်းဝင်မဲ့အင်ခန်ဒါမန်ဟောအင်အားပိုင်ဆိုင်သည့်အထောက်အထားမူရင်းမိတ်တူပိုင်ဆိုင်သည့်အထောက်အထားမပြနိုင်ပါကနေစာပါနေရမှာမိတိအခြေအနေဖြစ်နေထိုင်ကြောင်းရက်ွက်ခြေရအုပ်စုအုပ်ချုပ်ရေးမှူးဤထောက်ခံချက်ငါဝိညာဉ်နေထိုင်လို့ဒီလက်စာမှန်ကန်ကြောင်တက်ဆိုင်ရက်ွက်ခြေရအုပ်ချုပ်ရေးမှူးဤထောက်ခံချက်ပဲဖြစ်ပါတယ်ရှင်ဆက်လက်ပြီးအင်ထောင်စုအလိုက်ပြောင်းထွက်ခြင်းအကြောင်းဆွေးနွေးတော့မှာဖြစ်ပါတယ်ရှင်ပြီးအင်ထောင်ဦးစီးကိုတိုင်လာရောက်ရပြီတို့ရတွင်အင်ထောင်ဦးစီးဒီခိုင်လုံတော်အကြောင်းပြချက်ဖြစ်မလာရောက်နိုင်ပါကအင်ထောင်စုဝေများထဲမှာအသက်18နှစ်ပြည့်ပြီးသူတဦးအားကိုစလင်လွိုင်းစာဖြင့်ဆေးလို့ရမည်ကိုစလင်လွိုင်းစာမှန်ကန်ကြောင်ကိုစလင်လွိုင်းစာပေါ်တွင်တက်ဆိုင်ရာရက်ွက်ဂျေးရအုပ်စုအုပ်ချုပ်ရေးမှူးဤထက်စင်ထောက်ခံချက်နှင့်အင်ထောင်ဦးစီးဤလျှောက်ပါတုံပြောင်းထွက်မည်သူအားအမိပါရှိသောအင်ထောင်စုလူဦးရေစရင်အိမ်လက်ခံမူရင်းနှင့်မိတ်တူလေရက်ွက်ကြေးရအုပ်စုအသွေးနေထိုင်ကြောင်တက်ဆိုင်ရာရက်ွက်ကြေးရအုပ်စုအုပ်ချုပ်ရေးမှူးဤထောက်ခံချက်လိုအပ်ကြောင်းဆွေးနွေးလိုက်ရပါမယ်ရှင်ဆက်လက်ပြီးပြည်တော်စုလူဦးရေစည်းရင်းလူချင်းကြောင်ဆွေးနွေးတော့ဖြစ်ပါတယ်ခင်ဗျာတဲ့ပရိုဂက်ရှင်နဲ့အိမ်တော်စုကိုယ်တိုင်လာရောက်ရပါမယ်တို့ရတွင်အိမ်တော်စုရခံလုံသောအကြောင်းပြချက်ဖြင့်လာရောက်နိုင်ပါကအိမ်တော်စုဝန်များထဲမှအသက်18နှစ်ပြည့်ပြီသူတို့ကအိမ်တော်စုမှကိုယ်စားလှယ်လဲစားပြီးဖေးလို့ရပါမယ်ကိုယ်စလေးလေးစာမှန်ကန်ကြောင်းကိုယ်စလေးလေးစာပေါ်တွင်တက်ဆိုင်ရာရက်ွက်ကြေးရအုပ်စုအချုပ်ရေးမှုရဲ့ထက်စင်ထောက်ခံချက်ပါရှိရပါမယ်။၎င်းနည်းသူပယံကရှင်ကိုယ်တိုင်ခိုင်လုံသောအကြောင်းပြချက်ဖြင့်မလာရောက်နိုင်ပါကကိုယ်စလေးလေးစာဖြင့်ဆောင်ရွက်နိုင်ပါလေ။နှစ်ကယံကရှင်ရေးလျှောက်သောသုံးနောက်ဆုံးနေ့တိုင်းခဲ့သောမြို့နယ်မှပြောင်းရွှေ့လာသည့်ပုံစံတစ်စဲ။လေးလက်ခံမည်အင်အားစုသဘောတူမှန်ကန်ချက်နာလျှောက်သားသူအင်တာဝူးစီးရဲ့မိဘအင်တာဝူးစီးလူကြီးရဲ့စီးရင်အင်နက်ခံမူရင်းကြောင့်ရက်ွက်ကြေးရအုပ်စုတွင်ရောက်ရှိနေတဲ့အကြောင်းတက်ဆိုင်ရာရက်ွက်ကြေးရအုပ်စုအထုပ်ရုံရဲ့ထောက်ခံချက်လို့ပဲဖြစ်ပါတယ်ခင်ဗျာအင်တာဝူးစီးလူကြီးရောချင်းတဲ့ကာကန်ရှုပေါ်တိုင်းနဲ့အင်တာဝူးစီးတို့မှလာရောက်လျှောက်ပါမည်တွေ့ရတဲ့အင်တာဝူးစီးဒီခိုင်လုံသောအကြောင်းပြချက်ဖြင့်မလာရောက်နိုင်ပါကအင်ထောင်စုဝင်များထဲမှာအသက်18နှစ်ပြည့်ပြီသူတို့ကအင်ထောင်ဦးစီးမှကိုယ်စားလှယ်လွဲစာဖြင့်ဆေးလွှဲရမည်ကိုယ်စားလှယ်လွဲစာမှန်ကန်သောကိုယ်စားလှယ်လွဲစာပေါ်တွင်သက်ဆိုင်ရာရက်ွက်ကြီးရအုပ်စုအုပ်စုရေးမှူးဤသက်ဆင်ထောက်ခံချက်ပါရှိရမည်ကောင်းဤသူကာယကရှင်ကိုယ်တိုင်ခိုင်လုံသောအကြောင်းပြချက်ဖြင့်မလာရောက်နိုင်ပါကကိုယ်စားလှယ်လွဲစာဖြင့်ဆောင်ရွက်နိုင်သည့်နှင့်အင်ထောင်ဦးစီးသဘောတူညီချက်နေအင်ထောင်ဦးစီးဤသဘောတူဝန်ခံချက်၃၆ထားသူနှင့်အင်ထောင်ဦးစီးရဲ့မိဘအင်ထောင်စုလူကြီးစီရင်အင်လက်ခံမူရင်းနှင့်မိတ်တူ၄ရက်ွက်ကြေးရအုပ်စုအတွင်းနေထိုင်သောသက်ဆိုင်ရာရက်ွက်ကြေးရအုပ်စုအုပ်ချုပ်ရေးမှူးဤထောက်ခံချက်တို့ပဲဖြစ်ပါတယ်